ဒီကဗျာဆရာငိုးခဲ့နောက်ွယ်မှာအချက်ဇလန်လှလာလीရှိနေမယ်လို့ခါတော့ငါတက္ကရုံမှာရှုပ်တန့်ဇလန်တွေမိတ်ဆက်ပွဲခိုင်းတာကိုဖေဗူလာ10ရက်နေ့ကရန်ကုန်မြို့ရေကူးအတန်းလွင်မှာပြုလုပ်ခဲ့ပါတယ်ဒီခိုင်းတာကိုဇလန်တွေထဲမှာပါဝင်တယောက်ဆောင်ထားကြတဲ့အနုပညာရှင်တွေစာနယ်ဇင်းမီဒီယာတွေနဲ့ဖိတ်ကြားထားတဲ့အဲ့တော်တွေတယောက်ခဲ့ကြပါတယ်ဒီရုပ်တန့်ဇလန်တွေနဲ့ပတ်သက်
ตะกรุมมายางกงตะกรุนอกขันตะกรุมมายายมาเวดีสกาลีเนี่ยอนิตาราก็เลยป่อลื่นลามาบ่ดิสุดแล้วคาจ่าတော့กว่าကျွန်တော်တို့နေเนี่ยဒီရန်ကုန်တက္ကသိုလ်မှာပဲရိုက်ကူးကွင်းရဖို့အတွက်ကျွန်တော်တို့တော်တော်လေးလဲဟိုစောင့်ဆိုင်ပြီးတော့ဟိုရိုက်ကူးကွင်းရအောင် ကျွန်တော်တို့ကြိုးစားခဲ့ရတယ်အဲ့ဒီအတွက်လဲရန်ကုန်တက္ကသိုလ်ကနေပြီးတော့အကုန်လုံးဟိုလူရာအကုန်လုံးကိုပန့်ပိုးပေးတယ်ပေါ့ရန်ကုန်တက္ကသိုလ်အပြင်ဟိုဒီတချို့အဆောင်စင်းနေကြတော့ကျွန်တော်တို့ရေချင်းမှုတက္ကသိုလ်မှာရိုက်ကူးခဲ့တယ်ပေါ့အဲရေချင်းမှုတက္ကသိုလ်ကလည်းအများကြီးပန့်ပိုးမှုတွေပေးတဲ့အခါကျတော့နောက်ဆုံးဒီစကားလေးကဟိုတက္ကသိုလ်ဘာလို့ပြောပြီးတော့တက္ကသိုလ်မဟုတ်တဲ
ပုံရိပ်စစ်စစ်နဲ့ရိုက်ကူးခဲ့ရတယ်ပေါ့နော်အဲ့ဒီတော့အလုံးဟိုစားဒီကားလေးကိုကြီးရှုပြီးတဲ့အချိန်မှာအဲကျင်းနဲ့နှစ်သိမ့်မယ်လို့ညွှန်လင့်ပါတယ်ကျွန်တော်ဘဝနဲ့ကျွန်တော်ရဲ့နှလုံးသားတော့ခင်လေးမစိုးရင်တခါတုန်းကတက္ကသိုလ်မှာရုပ်သံဇလန်တွေကိုရိုင်ရန်သိမ့်ရန်ဖီနီရိုက်ကူးထားပြီးဒီဇလန်ရဲ့မှာစီတိုဝင်းဝိရမုံနိုင်ကောင်းဆန်ဟင်တန်းစင်စည်းစာစတဲ့တရုတ်ဆောင်တွေပြင်အခြားအမှုပြန်ရှင်များစွာပါဝင်တရုတ်ဆောင်ထားကြပါတယ်ဒီရုပ်သံဇလန်တွေနဲ့ပတ်သက်တဲ့မတ္တရတွေကိုရုပ်ဆောင်စီတိုဝင်းကအခုလိုပြောဆိုထားပါတယ်မတ္တရတော့အများကြီးပါပဲဒီဇလန်ကလေတက္ကသိုလ်ကျောင်းသားဘဝကိုပြန်ခံစားရတယ်ပြီးတော့ဒီဇလန်လေးမှာဒီကျွန်တော်မမရရဖြစ်တဲ့ဆင်းလေးဆိုလို့ချင်းခုန38မိနစ်မှာလည်းပြသွားရပြတိလာအဲ့လိုကျွန်တော် 1 day နေရတယ်ပြီးတော့ဒီဘက်မှာလည်းပြောရတယ်ဆိုတော့အခုကျွန်တော် 1 day နေအောင်ရတယ်သူကကြောင့် short တစ်ခုကိုတစ်ခါတည်းရိုက်တာဆိုတော့လေကျောင်းခုငိုနေရန်ငိုတယ်ပြီးအင်းကြီးချက်ချင်းပြန်လဲပြီးတော့ပျော်တယ်ပျော်ပြီးလမ်းလျှောက်လာပြီးအဲ့လမ်းလျှောက်လာပြီးကတ်အိုင်နာရောက်ဆိုတဲ့အင်းကြီးပြန်လဲပြီးပြန်ငိုရဆိုတော့အဲ့ဆင်းလေးကတော့ကျွန်တော်တို့ကတကယ်အမတ်တရားဖြစ်ခဲ့တဲ့ဆင်းလေးပါပဲခင်ဗျာဟုတ်ဒီရုပ်သံဇလန်တွေကို MRD 4ရုပ်သံလိုင်းကနေဖေဖော်ဝါရီ9ရက်နေ့ကစတင်ပြီးအပတ်စဉ်လိလနေမှာတောက်ကြနေသည့်ည၈:၄၅မိနစ်ချိန်မှာထုတ်လွှင့်ပြသပေးသားမှာဖြစ်ပါတယ်